မင်္ဂလာပါခင်ဗျာဧပြီလ16ရက်နေ့မြစီမာ News Hour မြစီမာသတင်းအစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ကတော့ခန့်ရွေပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့ရမဲသိန်းချင်းထောင်ကနေ15ဦးပြန်လွတ်ပြီးတော့နိုင်ငံရေးကြီးသား2ဦးသာပါဝင်တဲ့သတင်းဗစီကြီးရွာလေချောင်းတိုက်ခိုက်ခံရလို့တေဆုံးသူတွေအတွက်ဖုန်းကတဆင့်ရက်လေတရားနာပြုလုပ်ရတဲ့သတင်းမင်းတပ်မျိုးနယ်မှာစစ်ကောင်စီတပ်လေချောင်းကဘုံကျဲတိုက်ခိုက်တာကြောင့်ဒေသခံ3ဦးတေဆုံးသွားတဲ့သတင်းနဲ့အမေရိကန်ကမွေးနေ့ပါတီပွဲတစ်ခုမှာပြစ်ခတ်မှုအတွင်းလူ၄ဦးသေဆုံးသွားတဲ့သတင်းအပါအဝင်အခြားစိတ်ဝင်စားဖွယ်ရာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ပရမတ်တို့သတင်းအနေနဲ့ယမန်သိန်းချင်းထောင်က15ဦးပြန်လွတ်ပြီးနိုင်ငံရေးကြီးသား2ဦးသာပါဝင်တဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီရဲ့လွတ်ငြိမ်း3000ကျော်စီးရင်မှာယမန်သိန်းချင်းထောင်က15ဦးခန့်ပြန်လည်လွတ်မြောက်လာပြီးတော့အဲ့ဒီထက်ကမှနိုင်ငံရေးကြီးသား2ဦးသာပါဝင်တယ်လို့အချင်းထောင်နဲ့နှီးဆက်သူတွေစီကသိရပါတယ်။ပြန်လဲလွတ်မြောက်လာတဲ့နိုင်ငံချင်းသားနှုတ်မှာ NLD အစိုးရလက်ထက်စီမံကိန်းဗန္ဒာရေးနဲ့ဆက်မှုဝင်ကြီးဌာနပြောင်းစုဝင်ကြီးဟောင်းဦးကျော်ဝင်းနဲ့လယ်ဝေးမြို့နယ်မှာအသက်88နှစ်ဝင်းကျင်ရွယ်ဦးသက်တင်တို့ဖြစ်တယ်လို့ရမဲသိန်းချင်းထောင်နဲ့နှီးဆက်သူလူကပြောပါတယ်။စီမံဗန္ဒာနဲ့ဆက်မှုဝင်ကြီးဟောင်းဦးကျော်ဝင်းမှာနိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်နဲ့အတူပူးတွဲဆွဲဆိုခံထားရပြီးနိုင်ငံတော်လှုပ်ဝက် at ဥပဒေ 31 ဂနဲ့ထောင်ဒဏ်3မြင့်ချမှတ်ခံထားရတာဖြစ်ပါတယ်။ဥတ္တတေမှာဂျင်ကလိလိုမျိုးလက်နက်တွေပြုလို့ရမှာအားပေးတယ်လို့ဆိုပြီးဆွဲဆိုထားတဲ့လက်နက်မှုပုံမှန်19စာလုံးအပါအဝင်ပုံမှန်2ခုနဲ့စစ်ကောင်စီတရားရုံးကထောင်ဒဏ်3နှစ်တပေါင်းနဲ့ချမှတ်ခံခဲ့တာဖြစ်တယ်လို့သိရပါတယ်။အခုပြန်လည်လွတ်မြောက်လာတဲ့နိုင်ငံရေးကြီးသား2ဦးစလုံးမှာလွတ်ရက်နီးနေသူတွေဖြစ်တယ်လို့အချင်းထောင်နဲ့နှီးဆက်သူတို့ကဆိုပါတယ်။ဂျပန်သင်းချင်းထောင်မှာပြန်လည်လွတ်မြောက်လာသူ15ဦးမှာမူရစ်ဆေးဝါးအမှုပုံမှန်16ဂန်းငယ်အမှုတွေလည်းပါဝင်တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ4ရက်နေ့လွတ်ရက်နေ့ကလည်းစစ်ကောင်စီကရမဲသိန်းချင်းထောင်ကအကျဉ်းသား294ကိုလွှတ်ပေးခဲ့ပြီးတော့နိုင်ငံရေးအကျဉ်းသား52ဦးသာပါဝင်ခဲ့တာပါရမဲသိန်းချင်းထောင်မှာရှိတဲ့နေပြည်တော်မြို့တော်ဝင်ဒေါက်တာမျိုးအောင်ဒုတိယမြို့တော်ဝင်ဦးရဲမင်းဦးစီမံဘဏ္ဍာနဲ့စက်မှုဒုဝန်ကြီးဦးဆောင်ပြည်အောင်စုအစိုးရဖွဲ့ဝင်ယုံဝင်ကြီးဌာနဝင်ကြီးဦးမင်းသူနိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ရဲ့လုံခြုံရေးအရာရှိဦးအောင်နိုင်ဦးအနီးကပ်လုံခြုံရေးဒုရဲအုပ်ချယ်ရီထက်နဲ့ရဲအုပ်ပြည့်ဖြိုးနိုင်တော့မှပြန်လဲလွတ်မြောက်လာတာမရှိသေးဘူးလို့သိရပါတယ်ခင်ဗျာဒီခါမှာတော့စကိုင်းတိုင်းဘက်ကသတင်းနဲ့ဆက်ချင်ပါတယ်စကိုင်းတိုင်းကမ်ပလူမြို့နယ်ပစီကြီးကျေးရွာမှာလေချောင်းတက်ခိုက်ခံရတာကြောင့်တေဆုံသွားသူတွေအတွက်ဧပြီလ18ရက်နေ့မနေ့ကဖုန်းကနေတဆင့်တရားနာရည်စက်ချပြုလုပ်ရတယ်လို့ကူညီဆောင်ရွက်ပေးနေသူတွေစီကသိရပါတယ်ကြံရစ်သူမိသားစုဝင်တချို့စီကတကြံအကြက်နေဖြစ်တဲ့ဧပြီလ15ရက်နေ့ကဖုန်းကနေတဆင့်ရက်လယ်တရားနာရည်စက်ချပြုလုပ်ခဲ့တယ်လို့လည်းသိရပါတယ်။ဒီသတင်းအပြည့်စုံနဲ့ပတ်သက်ပြီးမြစည်းမရဲ့ဝိုင်းဝန်သားတအူဖြစ်တဲ့ဂျူချန်းကဆက်လက်တင်ဆက်ပေးမှာပါ။စကိုင်းတိုင်းကမ်ပလူမြို့နယ်ပစီကြီးကျေးရွာမှာလေကြောင်းတိုက်ခိုက်ခံရတာကြောင့်တေဆုံသွားတဲ့သူတွေအတွက်ဒီကနေ့ဧပြီလ18ရက်နေ့မနက်9နာရီလောက်မှာဖုန်းကတဆင့်တရားနာရည်စက်ချပြုလုပ်ခဲ့တယ်လို့ကုညီဆောင်ရွက်ပေးနေသူတွေစီကသိရပါတယ်။ဒီနေ့ကရက်လယ်လှုပ်တယ်ရက်လယ်လှုပ်တော့ခါကျတော့ဟောပေါ့ဗျာလူစုလူဝေးရလဲဟိုလုံးလို့ကမရဘူးဗျာနေအိမ်ဒီမှာလည်းမရှိတော့ခါကျတော့တော်ထဲမှာဗျာတော်ထဲမှာဆိုတော့သူတို့ကအဲ့ဖုန်းကြီးကနေပြီးမှဟိုတော်ထဲနဲ့ဖုန်းကြီးကမလာနိုင်ဘူးမလာနိုင်တော့ခါကျတော့ဖုန်းခေါ်ပြီးတော့တရားနာရတယ်အဲ့ဒါပြီးရေစချအမြဝေးရတယ်အဲ့တော်ထဲမှာရှိရဲ့မိသားစုဝင်နေပေါ့အဲ့လိုမျိုးအဲ့လိုဖုန်းနဲ့ပေါ့ဖုန်းနဲ့အဲ့လိုမျိုးဖုန်းကြီးရပါလို့ပြီးတော့အဲ့လိုမျိုးတရားနာတာမှာကျန်ရတဲ့မိသားစုဝင်တွေကရှောင်ပုံးနေရတဲ့နေရာတွေမှာရက်လက်စွန့်ကြွေတာကိုပြုလုပ်ကြတာဖြစ်ပြီးတန်ဃာတော်တချို့ကဖုန်းကတဆင့်ရက်လက်တရားဟောကြားပေးခဲ့ရတာဖြစ်တယ်လို့သိရပါတယ်ရက်လက်တော့ကျွန်တော်တို့အဲ့ရက်လက်ဒီမှာကျွန်တော်တို့မတော်နိုင်ဘူးခင်ဗျကျွန်တော်တို့ဒီကတိချမ်းမှာပုံနေရတာဆိုတော့တို့အနောက်ကချင်ကိုဖွဲ့ပြေးသွားတယ်ကျွန်တော်တို့ကတော့မတော်နိုင်ပါဘူးခင်ဗျဒါဆိုလို့ရှင်လက်ရက်လေဆွန်ကြွေးတယ်ရောဟုတ်တယ်ခင်ဗျာကျွန်တော်တို့မြောက်ကလည်းနောက်မှစီမံတယ်လို့ပြောတာဟောဝမ်းနေကြီးပုံမင်းနဲ့တော့ကများတယ်ခင်ဗျာကျွန်တော်တို့မှာစာဝန်ကြီးဒီမကြီးလေးဟာတမျိုးပုံမှားတမျိုးနဲ့အဲ့မျိုးဝမ်းနေကြီးတတော်များများဖြစ်တယ်ဒါတော့အသက်25နှစ်အရွယ်ညီငယ်အတွက်ဒီကနေ့အထိရက်လေတရားနာမပြုလုပ်ပေးရသေးတဲ့အကြောင်းကိုမိသားစုဝင်တို့ကပြောပြထားတာပဲဖြစ်ပါတယ်ကျန်ရတဲ့မိသားစုဝင်တို့မှလည်းကြံအကြက်နဲ့ဖြစ်တဲ့ဧပြီလ15ရက်နေ့မှာတော့ဖုန်းကတဆင့်ရက်လယ်တရားနာရေးဆက်ချခဲ့ပြီးဖြစ်တယ်လို့သိရပါတယ်။ဒီကနေ့ကျန်ရအကြက်နဲ့တွေကကျွန်တော်တို့ဒီအားလုံးဒီဖုန်းကညီအားလုံးတို့ဒီပြီးပြီးတော့ကျွန်တော်တို့ဟိုဆန္ဒသုံးပါးနဲ့လူကြီးတွေနဲ့မျက်စုပြီးတော့ကျွန်တော်အခုကောင်းမှုတွေနဲ့အများအားပေးဝေးပြီးတော့ကြာလာလို့ဒီကောင်ပါတော့ဟိုဒီကြောင်းဒီကောင်ဆိုအပန်းနဲ့ကြားနေတော့ကျွန်တော်ကအေးအေးဟိုတော့လို့မရဘူးလို့မရဘူးလို့အတော့ကွာ
ဒီနေ့အေပရာလ18ရက်နေ့ည7:00နာရီကနေ8:00နာရီငါးမိနစ်အထိမိဘေဘီညင်သက်ခြင်းနဲ့ပစည်းကြီးကြေးရွာလေးကြောင့်တိုက်ခိုက်မှုမှာအသက်ဆုံးရှုံးခဲ့ရတဲ့ပြည်သူတွေအတွက်ဝန်နဲ့စာနာမှုဖော်ပြကြဖို့တော်လှန်ရေးအင်အားစုတွေကနှိုးဆော်ထားပါတယ်။ ပစည်းကြီးကျွာမှာစစ်ကောင်စီရဲ့လေကြောင်းကနေတိုက်ခိုက်မှုကြောင့်အသက်6လအရွယ်ကလေးငယ်အပါအဝင်စုစုပေါင်း168ဦးအသက်ဆုံးရှုံးခဲ့ရတယ်လို့အမျိုးသားညီညွတ်ရေးအစိုးရကအေပရာလ16ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။တိုက်ခိုက်ဒဏ်ရာရရှိသူ83ဦးအပြင်အသက်7နှစ်အရွယ်ကလေးငယ်အပါအဝင် 76ဦးမှာပြင်းထန်ဒဏ်ရာရရှိထားတယ်လို့မနေ့ကပြုလုပ်တဲ့ NUG ဒီဖြစ်စဉ်မှာမိသားစုဝင်ဆုံးရှုံးခဲ့ရတဲ့သူတွေအပါအဝင်ဒေသခံ300ကျော်ဟာစစ်ဘေးရှောင်နေရပြီးစိတ်ထိခိုက်ဒဏ်ရာရသူတွေအများအပြားရှိနေတယ်လို့ NUG ကျန်းမာရေးဝန်ကြီးဌာနစကိုင်းတိုင်းကျန်းမာရေးတာဝန်ခံဒေါက်တာသူရကပစည်းကြီးကျေးရွာလေးကျောင်းတိုက်ခိုက်ခြင်းနဲ့ပတ်သက်ပြီးပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်ရှင်။ဒီခါမှာတော့ချင်းပြည်နယ်ဘက်ကသတင်းနဲ့ဆက်ပါမယ်။ မင်းတပ်မြို့နယ်မှာစစ်ကောင်စီတပ်ကလေကြောင်းကဘုံကျဲတိုက်ခိုက်တာကြောင့်ဒေသခံ3ဦးသေဆုံးသွားပါတယ်။ချင်းပြည်နယ်မင်းတပ်မြို့နယ်မှာစစ်ကောင်စီလေကြောင်းကဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ဒေသခံ3ဦးသေဆုံးပြီး6ဦးဒဏ်ရာရရှိခဲ့လို့ချင်းကာကွယ်ရေးတပ်ဖွဲ့မင်းတပ် CDF မင်းတပ်ကထုတ်ပြန်ပါတယ်။ဧပြီ16ရက်နေ့ညနေ3နာရီကနေ၄နာရီခြေထိဂျက်ဖိုက်တာနဲ့မင်းတပ်မြို့နယ်တိုက်နယ်1ဘဘာကျေးရွာ 6ကျင်းလာရောက်ပြီးဘုံ18လုံးကျဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။ဒီတိုက်ခိုက်မှုကြောင့်အသက်80အရွယ်အမျိုးသမီးတဦးလေးနှစ်အရွယ်ကလေးငယ်တဦးသေဆုံးရပြီးအမျိုးသား2ဦးအမျိုးသမီး9ဦးစုစုပေါင်း5ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒါ့အပြင်နေအိမ်နှလုံးမီးလောင်ကျွမ်းပြီး9လုံးပျက်စီးကစုစုပေါင်း4အိမ်9လုံးပျက်စီးခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။မင်းတပ်မြို့မှ
no. Li Jonga, Takaitari, Sata, Pilo Nigerava. Dajang D. Pikamu, Anima, Gawa Nine, Bunko, Jenny, Dutabu, CDM, Mindagat, Ribe Topian, Tawa Dire. D. Ati Bay Topian, Jago, Malay Nare, Durego, Lu Ate, Yejura, Pilo Doma, Pipido, Amyan Zong, Duta Javugule, Ebra Sali, Niga Topian, Tawa Rekmia. Dikamara, Kale Bagatrina, Sachimare. Kale Mio, Pima, the Bay. Lirbia, Sana Bianido, Sakonsi, Daga, the Nap, Pipop, Pansy Jin, Kangayabare. Sakana Kalemio, Makalemio, Bema, the Bait, Comatiga, Murima, Lirbia, Sana Bianidome, Sakonsi, Daga, Yoshila, Vio, the Napoga, Pansy, Dorado, the Dakani, Siga, Tiavare. Ebra, such how ye, Mona Banga, Kalemio, the Utida, Yagua, Pojo, Lambo, Sana Bianido, Winyo, Pansy, at the Bait Comedy, my Leu Pansy can be, the U Lumio K, Lut Tiavare. A cool pank and yadu de rea at Uha, ne ingo, wimby whistle, UJ, that him beriga, now young can liga, San Abia, Niago, Tishi, Dora, Pina, Nello, Kalim, you can diga, so are. Pansy can do rega, a chogo, Bema, the big comedy of where when ye, ne ingo, Lilan, Piata, Kalia, Shielo, Tiabido, Taman, Pansy can yadu, Mashi, Debule, so are. San Abia, we Pansy can do rego, didako, game, who set an ajo, Dasaga, Kalima, taint the entire look, Tiabare. If Rasa Chalaniga, Kalimio Bima, the Bay Inazu, a poor woody, Pansy Kayana, John Lumu Kuyama, Sasa to re a chain me, Shounting Namu, the Bay Topian Tavare. Kalimio Bima the Bay has said Anashin, Sanego, Nilan Musen at the Bay Maulia, Shia, if Rasa Chalaniga, Japan, Kwania, Goza, Goya, Pimio Kerilu, the Yabarakamia. Mumina, the Homune, Chesai, Second City, Dian Kune, Yes Gant Kugo, Damha, Dick, Kenolita Queto. The tone, Bagapa, HRS Power, and Ebu Mount of Wega, New Utuji, Sir Lu, a pit. Nissan, the Yanima, the Piain, and the Kakelu. HRS Tawanga, Mizimago, Sobare. The tone, you know, Wimba, Jiva, Chisai, Kamaya, Go, the Yingo, Ebra, Sakoni, and Menaga, Drone, Bonje, Takakea, the Yimu, Ne, Langan, Rene, Boho, Ginde, Bow, and Sauri, and Lena G, Pigwinne, for Chayo Kega, Saupia Sidari, Shibido, Sekonsi, Baga, Tikago, Songzan is Elu, Diavare. Kamaya Goma, Lenaji, Lenanga, Pianle, Picatari, Pilo Kabimale, who want to wear Baga, Tika Mood, Zondia, Mashige, Ulu Tiavare. Wimba Chesai, Kamaya Gota Iha, Sekong, Si, Jindani, Majakana, Win Twa, Lole Shibiro, Dabjangle, Majakana Chica, Tayimule, Maja, Digingama, Tip, Jangtar, Elu, HRS, Tawangan, Siga, Tiavare. Dami Ebra Sakonia name, Managa, Tain, say, Yes Gango, Damha, Dick, Kianale, Takueto, Tato, Bagapa,
HRS Pawane, Puwang Tak Phwega Leze Mama, Lanna Ji, Lanna Ngeri Ne Tua Yau Tak Khai Khe Biro, Sakhamu Pawane Leu Thikai Reyan Yaga Yetong Te Songgay Lo Tiya Baare. Bigara Ebra Kwane Yende Manaka Le Kamaya Kota Yengo KNLA Pawane Piduka Go Ye Puwang Tak Phwema, Lanna Ji Re Ne Tua Yau Tak Khai Khe Bi Sekong Si Tatari Pawane Mida Zuwe Neba Thikai Reyan Yaga De Lo Tiya Baare. Khamya? American ga mwene party buat kuma pikkan mu dwen lu le u te song dwa baare. Di tarin pye zong uro mnyezi mai wano da tu u pye de ko nwe u maunga ten sa pe ma ba. American pye rao zu Alabama pye ne ma Ebrila sangha ye sene ni nya ga pikkan mu dku dwen ane zong lu le u te song ebi amya bia daya ya shi ge jao ye ga su baare. Midi aru ma po bia je aya pikkan kan ya dure ha mwene party dku go ta yao la dure pye de lu. ที่ชี้อาบาร์ดปีนี้มีรอมองกันมารีเอชิมยาวเพื่อการดับเบิลชิมเวนีปาร์ตี้ที่คุมาเพื่อขโมยเพื่อว่าเกียร์อันนี้ส่งลูนเซตเหมือนเพื่อขังเกียร์จ้าที่ด่ารุ่นมีเดียรีก็สูบาร์ดลลลเซลูเลอุตติส่งจ้าที่พิวทับีอเมียบยาแต่ยาชิทาร์เรลูเอลาบามาอุบลิสโมเยเอเจนซีก็ทบยังเกบีแต่ที่อาชิดูโกพอทบพันซียามีเจนชิมิชิโกพอบยามทับุลูสูบาร์ด ที่ด่ารุ่นมีเดียรีเนี่ยมีเงินเต็มเรียบเยอะจ้าเจ้าแต่ยาชิดูอเมียจูก้าเสียจอดเต็มเรียบพี่ดีดันร่าเสียงเรื่องจีโก้เสกุดาบุปสังท่าจ้าที่ชี้อาบาร์ดกุศลปีรอมันนั้นสัตว์นายที่ยาชิดาร์เรงวยเลนงสวีเซสัตว์ต้องซีเซเนสังซีเซเรกุเต็มสับเป็นมาบ้าด่ารุ่นกุรอมันไม่ดูก้าซูซีเต็มสับเป็นมาพี่ป่าเร ทีนี้อาจารย์นักสงยาเวลเล่นนองนิการ์อเมริกันจะทอลากุสกาวซีตัมเมซีนักฮาวเดียจัมที่ป้ายาวลูตาลาซาโนนักฮาวเชียคนละเซจัมเตรียมป้าเป้าซีนักฮาวเชียชาวเซจัมสิงคโปร์จะทอลากุสกาวซีตัมเมซีจะทำไงอ่ะคนละสกูจะทำมาเนจัมที่ป้ายาวลูตาลาซาโนนักฮาวเดียชาวเซลีจัมเตรียมป้าเป้าซีนักฮาวเดียชาวเซงาจัม อุโรปจะรู้กูสกังสีตั้มเมซีนักเอาเนียกูเซนเจมที่ป้ายาวลูตาลาซาโนตงทองเตียนักเสกกูเจมเตรียมป้าเป้าซีตงทองกูเซจมไทยจะไปกูสกังสีตั้มเมซีชาวเซจิตตมะงาชาวเจมเตรียมป้าเป้าซีชิสเซลีจิตตมะตงเจมมาเลเซียจะริงกูสกังสีตั้มเมซีเลี้ยงคนละเซชาวจิตตมะกูงาเจม เปลี่ยนบ้าเป้าซีเช่าอย่างงาจะต้องจะเป้าซีสีบาร์เองพอบ้าว่างวยเล่นหงุดหงิดก็รอเช่นเนี่ยมีอาเปียงเล่นหมูชินายมาเลยน้องสงยาจีรินชวยซีหงุดหงิดก็รอเขาชวยซีจะจัดตาโก้สกังสีตั้มเมซีนัสสะตงเดงเช่าตังลีร่างงายาจันช่วยกงเดอเต็นตั้มเมซีนัสสะตงเดงเช่าตังลีร่างงายาจัน เปลี่ยนบ้าเป้าซีนัสสะกูเดงงาตังคนละห้องจันสังอาเปย์จะจัดตาโก้สกังสีตั้มเมซีนัสสะนัตเต้นัตตังเช่าทางเช่าอย่างงาจะเช่าจันช่วยกงเดอเต็นตั้มเมซีนัสสะนัตเต้นัตตังเช่าทางเช่าอย่างงาจะเช่าจันเปลี่ยนบ้าเป้าซีนัสสะคนนัตเต้นคนนัตตังคนละห้องเดียชิสะคนนัจะเป้าซีสีบาร์เองพอบ้าว่าช่วยซีนงหนุ่ยก้าเช่นเนี่ยมีอาเปียงเล่หมูชินายมาเลย ทีนี้อาจารย์นักสงยาเชียงกงสตงสีสีนงดุยการอดีเซจลีดาโกนัทฮองคนเซจเจอร์พรีเมียร์ดีเซจลีดาโกนัทฮองเดียงาเซจเจอร์เอาเต้นนันติดูเดลีดาโกนัทฮองเดียคนเซจเจอร์เอาเต้นนันติไฟเดลีดาโกนัทฮองเนียคนเซจเจอร์เป้าเซชีบาร์เอ็มพบยาบาสีนงดุยการเช่นเนี่ยมีอาเปียงในหมู่ชินายมาเลย น้องสงยาสาวสีสีนงดีกันรอสาวสีทับไปตาโก้สกาวสีตั้มเมซีลีรังเชียจันเปลี่ยนป้าสีกว่ามารอชะทางจะการในตะตาวหุ่นจินจ้าสีเป่าในบ้านอากูพบยาบาสีนงดีกันรอเช่นเนี่ยมีอาเปียงเลยมูชินายมาเลเซียยิ่งมันนิวส์อาวะยิ่งมันเทรนด์สีเด็กของเต็นซ์สับไปกันแล้ววะเจ้าอาเบกจะไปตัดเดียวเช่นสีแดงของเจ้าทูเดนชีบาร์เลยจะน้องก็รอแค่ไหนวะ